မင်္ဂလာပါရှင်မက်လ24ရက်တနင်္ဂနွေနေ့ရေရန်ကုန်တွင်သတင်းစုံလင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ခရမ်းမြို့တချမာရစိန်ကျေးသွန်ဖရာကြီးရဲ့နှစ်တရာပြည့်ဗုဒ္ဓပူဇနီယပွဲတော်စွန့်စံတော်လောက်လူဝဲကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတန်လင်ခရိုင်ခရမ်းမြို့တချမာရစိန်ကျေးသွန်ဖရာကြီးရဲ့အချိန်တရာများဗုဒ္ဓပူဇနီယပွဲတော်စွန့်စံတော်လောက်လူဝဲကိုမက်လ23ရက်မိုးလယ်တနင်္လာကအဆိုပါဖရာကြီးမှကျင်းပကြောင်းသိရပါတယ်။ဆွမ်းဆန်တော်လောက်လူဝဲတွင်မြို့နယ်တွင်ရှိကျောင်းပေါင်း33ကျောင်းမှပင့်တန်ကားတော်အရှင်သူမြတ်48ပါးတို့အားဆွမ်းဆန်တော်တည်ငွေ8108ကျော်နှင့်အလူငွေတိမ်ပေါင်း128သိန်းအားလောင်းလူကြတယ်လို့သိရှိရပါတယ်ရှင်။ဒီတည်ငွေကိုတော့ကိုမင်းကပြဖို့လာတာပါ။ဆက်လက်တင်ဆက်ပေးပါကတော့တာကိတာမြို့နယ်တရားရှိတော်ဈေးတော်တွင်အတ္တမစဲမဟာပဋ္ဌာန်းပူဇော်ပွဲကျင်းပတဲ့တည်ဖြစ်ပါတယ်။ရှောင်းကုန်တိုင်းဒေသကြီးတွင်ဘေးရနေကင်းရှင်စီရန်ရည်ရွယ်ပြီးတာဂီတာမြို့နယ်ချက်တီဆောင်တရားရှိတောင်မဟာဘောဓိဆွေရရှင်ဇေယျတော်ရှင်မြင့်ရှိပူပါယုံတဆောင်တွင်မက်လ22ရက်ညနေ9နာရီကအတ္တမစဲမဟာပဋ္ဌာန်းကျမ်းမြတ်ရုပ်ဖတ်ပူဇော်ပွဲကိုကျင်းပကြောင်းသိရပါသည်။အခမ်းအနားတွင်ရန်ကုန်တိုင်းဒေသကြီးတန်ခါနိုင်ကဖွင့်ဥက္ကဋ္ဌတိပိတကတရာအကမဟာပန္နိတာအကမဟာတတ္တမဆွေဒီကတစားဒေါက်တာဘတ်ထန်နာအကသာမီထံမှ၅ပါးသီလခံယူဆောက်တည်ကြပါသည်။အရင်တော့ကြောက်လာကြတဲ့တန်ခါတော်ရှင်သူမြတ်များအပြိသက်များကပစ္စည်းဥဒေတာ24ပါးကို၃ချိန်ရွှေ့ဆွေ၍မဟာပဋ္ဌာန်းကျမ်းမြတ်ရပ်ဖတ်ပူဇော်ပွဲကိုဖွင့်လှစ်ပါတယ်။အခမ်းအနားသို့တာဂီတာမျိုးနဲ့စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးကျော်သူနဲ့ဖွဲ့ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများမြို့နယ်အမျိုးသမီးရေးရာဖွဲ့မြို့နယ်မိခင်တွေကလေးစောင့်ရှောက်ရေးတင်တရားရှိတော်စီရောခောပကဖွဲ့ဇီနေမန်အောင်စီရောခောပကဖွဲ့ဝိအသင်းဖွဲ့များတက်ရောက်ခဲ့ကြပြီးအတ္တမစဲမဟာပဋ္ဌာန်းပူဇော်ပွဲကို၅ရက်တိုင်တိုင်ရပ်ဖတ်ပူဇော်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့စောင်းနှင်းဖြူကပေးပို့လာတာပါ။နောက်ဆုံးတင်ဆက်ပေးပါကတော့တိုက်ကြီးမြို့နယ်တွင်ဥပါဏတန်တီချန်ရပ်ဖတ်ပူဇော်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတွင်ရှိရဟန်းရှင်လူပြည်သူများဘေးအန္တရာယ်ကင်းရှင်းစေရေးအတွက်ရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်ဥက္ကံမြို့ကော့ကျေးရွာအုပ်စုမြတ်သက်သာစေတော်မြတ်ကြီးမှာရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကကြီးပူးကျင်းပတဲ့ဥပဒေတန်တီကျမ်းမြတ်ရပ်ဖတ်ပူဇော်ပွဲဖွင့်ပွဲအခမ်းအနားကိုမက်လ22ရက်နေ့နေ့ပိုင်းကကျင်းပကြောင်းသိရပါတယ်။ဥစွာမြတ်သက်သာစေတော်မြတ်ကြီးနဲ့ဗုဒ္ဓရုပ်ပွားစိတ္တတော်မြတ်တို့အားတန်ခါတော်အရှင်သူမြတ်များကဗုဒ္ဓဖိတိကအနိက္ခစားတင်မင်္ဂလာအခမ်းအနားကျင်းပပါတယ်။အဲဒီနောက်ဥပဒေတန်တီကျမ်းရပ်ဖတ်ပူဇော်ပွဲဖွင့်ပွဲအခမ်းအနားကိုဆက်လက်ကျင်းပပါတယ်။အဆိုပါခန္ဓာကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာတာဝန်ရှိသူများနှင့်လူမှုရေးအသင်းအဖွဲ့များတက်ရောက်ကြပြီးမက်ရှလာ22ရက်မှ24ရက်ထိရပ်ဖတ်ပူဇော်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့ဆိုက်ကလယာခိုင်ကပေးပို့လာတာပါ။